အားလုံးမင်္ဂလာပါကျွန်တော်အနေနဲ့မြန်မာနိုင်ငံမှာ2013ခုနှစ်ကနေစပြီးတော့ corporate training တွေ public training တွေကျွန်တော်သင်ကြားပို့ချခဲ့တယ်အဲ့ဒီကနေစပြီးကျွန်တော်အဓိကအာရုံစိုက်ပြီးသင်တာဒီ leadership ဆိုတဲ့အကြောင်းအရာကိုကျွန်တော်အဓိကစပြီးသင်တယ်နောက်တစ်ခုက psychology လို့ခေါ်တဲ့ neuro linguistic programming နဲ့ပတ်သက်ပြီးတော့ကျွန်တော်အဓိကမျှဝေခဲ့ပါတယ်အဲ့ဒီမှာကျွန်တော်2000နဲ့73 14 15 16 19 18နှစ်တိတိကျွန်တော် leadership ရဲ့ psychology ကိုကျွန်တော်မျှဝေခဲ့တဲ့နောက်ပိုင်းမှာ2019မှာကျွန်တော်အတွေးလေးတစ်ခုကျွန်တော်သိမြင်သွားတာလေးတစ်ခုကျွန်တော်ရှိပါတယ်အဲ့ဒါဘာလဲဆိုတော့သင်တန်းကိုလာတဲ့လူတွေဒီကျွန်တော်ထောင်ချီပြီးတော့တောင်းချီပြီးကျွန်တော်သင်တန်းကိုတက်ကြတယ်အဲ့ဒီထဲမှာအရေးကြီးတဲ့အရာတစ်ခုကလူတိုင်းဒီ leadership ကောင်းမှုလိုချင်မှလိုလိမ့်မယ်တချို့လူတွေကသူတို့ရဲ့ personal development နဲ့ပတ်သက်ပြီးတော့မှတိုးတက်ဖို့လိုတာဖြစ်ကောင်းဖြစ်လိမ့်မယ်တချို့လူတွေကြောင့်လည်း link မလုပ်နိုင်မှုဖြစ်နေတာလူတွေကိုမဥဆောင်နိုင်မှုဖြစ်နေတယ်ဘာကြောင့်လဲဆိုတော့သူတို့ဒီပတ်ဝန်းကျင်ကလူတွေနဲ့တော့၎င်းမိမိရဲ့အိမ်ကမိသားစုနဲ့တော့၎င်း relationship ကောင်းကောင်းမတည်ဆောက်နိုင်ခဲ့ဘူးမတည်ဆောက်နိုင်ကြဘူးဒါကြောင့်မို့သူတို့ဒီလိုအပ်နေတာဖြစ်ကောင်းဖြစ်လိမ့်မယ်တချို့ကြောင့်လည်းစီးပွားရေးလုပ်ငန်းတစ်ခုမှာလုပ်နေတယ်ဆိုလို့ရှိရင်အဲ့စီးပွားရေးလုပ်ငန်းအကြောင်းပို့ပြီးတော့နားလည်မှသာလျှင်ဒီစီးပွားရေးလုပ်ငန်းကိုကိုပိုင်စီးပွားရေးဆိုလို့ရှိရင်ကိုပိုင်စီးပွားရေးကိုတိုးတက်အောင်လုပ်လို့ရလိမ့်မယ်ဝန်ထမ်းအနေနဲ့လုပ်နေရဆိုလို့ရှိရင်အဲ့ဒီစီးပွားရေးကိုတိုးတက်အောင်လုပ်နိုင်မဲ့လုပ်ပေးနိုင်မဲ့နီးလန်းတွေကိုကျွန်တော်တို့ရှာနိုင်လိမ့်မယ်အဲ့ဒီကနေမှတစ်ဆင့်ကျွန်တော်ငွေချင်းနဲ့ပတ်သက်တဲ့အကြောင်းအရာတွေပို့ပြီးတော့မှအဆင်ပြေလာလိမ့်မယ်အဲ့တော့ဒါလေးကိုကျွန်တော်တွေးမိတဲ့အချိန်မှာကျွန်တော်စဉ်းစားတယ်အဲ့ဒီမှာကျွန်တော်တို့အရင်တော့ training ပေးနေတဲ့ leadership တွေ NLP တွေအစရှိတဲ့သင်တန်းတွေအားလုံးကိုကျွန်တော်စုစည်းပြီးတော့ကျွန်တော်2009ကနေစပြီးတော့ကျွန်တော်စင်ကာပူမှာရောအမေရိကမှာရောယူရိုပမှာရောကျွန်တော်သွားသင်ခဲ့တဲ့သင်တန်းတွေအားလုံးကိုစုစည်းပြီးတော့မှကျွန်တော် training တစ်ခုစပြီးတော့ design ဆွဲဖြစ်ပါတယ်အဲ့သင်တန်းလေးနာမည်ကတော့ step up and lead လို့ခေါ်ပါတယ်အဲ့တော့အဲ့သင်တန်းလေးကိုကျွန်တော်တို့မန်လေးမြို့ရန်ကုန်မြို့နဲ့နေပြည်တော်မြို့တွေမှာကျွန်တော်တို့ March လထဲမှာကျွန်တော်တို့ကျင်းပပြုလုပ်သွားမှာဖြစ်ပါတယ်အဲ့တော့မိတ်ဆွေကစီးပွားရေးလုပ်ငန်းရှင်ဖြစ်တယ်ဆိုလို့ရှိရင်မိမိရဲ့ဝန်ထမ်းတွေကို personal development နဲ့ပတ်သက်ပြီးတော့တိုးတက်စေခြင်းနဲ့ဆိုရင်ဖြစ် leadership နဲ့ပတ်သက်လို့တိုးတက်စေခြင်းပဲဖြစ် relationship ကောင်းစေခြင်းပဲဖြစ်ဒါမှမဟုတ်လို့ရှိရင် school ရဲ့စီးပွားရေးအကြောင်းကိုသူတို့နည်းနည်းလေးပို့ပြီးတော့သိလာမှသာလျှင်သူတို့ဒီပို့ပြီးတော့လှုပ်ချင်တဲ့စိတ်ပိုများလိမ့်မယ်သူတို့ဒီကိုယ်အကြံဉာဏ်ပေးနေတာပိုများလိမ့်မယ်တေချာတာတစ်ခုကတော့ခေါင်းတစ်လုံးထက်ခေါင်းနှလုံးသုံးလုံးဒီပို့ပြီးတော့မှတာတာဆိုတာတေချာပါတယ်နောက်တစ်ခုကမိတ်ဆွေကဝန်ထမ်းတစ်ယောက်ဖြစ်နေမယ်ဆိုလို့ရှိရင်လည်းဒါဒီမိတ်ဆွေတွေအရန်ကိုအကျိုးရှိမဲ့အရာတစ်ခုဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ရဲ့ step up and lead တင်တဲ့ကိုလာရောက်ဖို့အတွက်ဖိတ်ခေါ်ချင်ပါတယ်လူကတော့များမှာဖြစ်ပါတယ်အဲ့တော့ရှေ့တလန်တိုးပြီးတော့မှ2020အတွက်ဥဆောင်လိုက်ပါလို့ပြောကြရင်အောင်မြင်ပျော်ရွှင်တဲ့နေ့ရက်တွေပိုင်ဆိုင်နိုင်ပါစေအားလုံးကျေးဇူးတင်ပါတယ်အမြဲတမ်းပြုံးထားပေးပါ